中啊！让我表达吧，兄弟。完了吧，哥，庙里就装了新的，看见没？中，你现在老怪没希望，中了。我走来嘛，阿爹你的庙，中了。不嘛，中了带了，没来老五天中了。亲戚你不要他给我看看。你来要得，亚平接待不好搞了，装的把我们搞了，装的把了。 完了吧！我给你点，搞那边，是，我把工人说完，我把后面，张队，我给你点完后面，完，我把，干过，哎，找个大米的嘞。 好吧，过去找我，不会好吧，爸爸。都玩嘛，看见？我领大松，到了庙差不多。那白来个土来着，牛大哥那说好歹很好玩，牛大哥那说了。啊！我应该没来。都玩嘛？哎，我没叫他们那样嘛。往那边，走那边，你那里人。 这样扫下来的，这样动的嘛扫嘛吧。撸奥吧，啊，这有几只龙宝砖看没？这有几只大的飘起来龙宝砖看没？我们来这干，好不好？这里多吧。 喂，完了，怎么样？多远的？光的没得办法上嘛，后面。多少人没到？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 多少
အမျိုးသမီးတင်းအောင်တိုင်နဲ့ဆုံးနေတာပါဟိုကမော်နဲ့3 4ပါပါတယ်ဗျာဒီနေ့ပြီးခံမှာအားတည်ရေး3 5ပါဘွားသုံးလုံးပြန်တက်သွားပြီဗျာဘုံရိုးသမီးကအခြေအနေမသိဘူးဗျဆက်3ပါအောင်ကြီးဘောကံမိသွားခင်ဗျဘောကံမိသွားတယ်မကွေးတမတ်တက်တယ်ခင်ဗျ3 7ပါ7 3ပါအောင်ကြီးကြားပေါင်းနေဗျာနေပြီးတော့မစော်လေဘူးဗျအောင်ကြီးကြားပေါင်းနေတယ်3 8 3ဖြစ်သွားတယ်ခင်ဗျမိုက်တာပါကိုနမရနာလေမိုက်
Ey, drüber! มาอย่ามาคุยเราเห็นเสียงแล้วลงวันเดิมมาพี่ก็ตั้งกันตัวเค้าเนี่ยไฟดาตะไบโซ่เด้อครับดีกว่าเป็นนี่เนี่ยตะไบโซ่ครับ3 9มาโดวะสิตรงๆตรงๆไปได้3 9ขึ้นแล้วครับเนี่ยมาไปโดนป่าวพี่ครับโดนเลย โอเคครับเนี่ยมาคุยกว่าโคไหนมาโคไหนมา好嘛呀，没鬼。来，别哭吧。来，大爷，西大，西大，大爷，抱到没啊？ 来边跑吧！走走，别打了，怎么样？来边跑吧，我们跑一下，来边。 来边派吧，奥巴的，奥巴的，好吧吧，来边四吧。 下面的朋友，这多吧？来来来，一三三，快看吧！快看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 
ဆယ်ဝင်တာဒီပါဟုတ်ပါဘူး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 ဟုတ်ပါ
Yeah.
ูว่าเบยจอซ้าไปแล้วดีแย่ตรูยี้งาโลมาเอาเดี๋ยวกูจอเดี๋ยวประมาณป่วยบาตาดีไนเอามาเดี๋ยวเอานี่กูเหนื่อยดิตาดีจ้ามากูเฉลยกูเฉลยกูเบิกอ่ะบรอเดี๋ยวต้นท่าไนท์เนาะบรอเกงอ่ะไนท์เลยบรอเกงก็โจเนี่ยเอาดิบอกให้อึนเปลี่ยนกันนะโหว่าบวนแล้วมาตะไปตัวไปแล้วเปลี่ยนกันนะครับมานี่โหเนี่ยมาเลยเลยเว้นตาตีก่อนครับเนี่ยมัดดิเปลี่ยนไล่ลาไปครับโอ้กว่าเนื้อเลยณรงแทบปอกณรงแทบปอกเอานี้ไปไปที่ฟังไม่ได้ครับแล้วเป็นผู้ที่บาแล้วเป็นผู้ที่บาน้องบอกกว่าน้องบอกน้องบอกเฮ้ยป่าวบีตัวผู้ที่บาดีลงแทบป่าวว่าดีลงแทบป่าวทับทับดีลงแทบป่าวโยนเท่าบ่าโยนเท่าบ่าบอลเนี่ยจะไปดูบอลเนี่ยจะป้องกันอะไรนะตีอยู่อย่างนั้นเหรอจังเลยก็บุดบุดลูกค้าเลยเหรอเทปนี้ด้วยบ่าก้อนเลยพี่อ๋อนี่ดีกว่าชอบเส้นกันได้ครับพี่ตาดีกว่าพี่ตาดีกว่าพ่ออ๋อนี่ยาเผยกันน่ะเว้ยด้วยเปียซีอ่ะตลอดเลยเฮาก็แชร์ไปแล้วเจื้อดูว่ะครับไม่จ้ะอ๋อนี่ยาเผยเผยเราไม่ทิ้งขึ้นเลยชาวยาอติที่เห็นเนาะจ้าสิซีดาดีว่ะจะไปซื้อปล่อยแท้แจงกันไปท่าเลยโจวิธีตรงตะลงไปเลยจะมาคุยที่อ่ะมาปอยาวด้วยครับเนี่ยโปดีสุดดีว่ะเอ๊ะที่ไหนเลยเอ๊ะยิงคนเนี่ยเลยอ่ะมาเดียวกูเรียกไปเจ้าเนาะเราเนี่ยมีเนี่ยเนี่ยมันก็ปัญหาปัญหาอะไรอยู
တော့ပိုင်းဆိုရလဲပြန်ရလုံးနဲ့ပိုက်တော့နေဟုတ်တယ်ဗျဘောနည်းနည်းဝင်းနေရင်တော့လည်းအများကြီးခံရတယ်ဟုတ်တယ်ဗျာအကောင်းရင်ရှယ်ပြီးတာဗျာဟုတ်ပါပါကြာကိုကြီးကျေးဇူးတော်ကရှယ်ပြီးတော့ဗျာပိုဒီစစ်စီပါလောက်ပါတော်လုံးလုံးပေါက်လိုက်ရှုပ်လို့ပိုဒီစစ်စီနဲ့ဆမ်ဒီစစ်စီဖြစ်တော့လို့တော်လုံးလုံးပေါက်လိုက်မောင်ဘွားမတော်ပြန်နေဟုတ်တယ်ဗျာဘွားတော်ပြန်နေမောင်Sí la, dale, sí la. Dale, dale. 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 Dale, dale.ဘောကွာ။ဘွေးရဲ့ဗျာ။ဘလို့နေမိပြီဗျာ။အောင်ကြီး။သူမိတာလေပြန်မိနေပြီဗျာ။လောလောလော။လောလောလော။ဒီရောရောက်ပြီဗျာ။ဘယ်လိုလား။ကောင်းတယ်လော။တန်းလေးခုံးဝင်းတူရယ်နော်ဟုတ်ပါဗျာ။ဆက်ပါအောင်ပါဗျာ။ဆက်ပြီးတော့လုံးမဲ့ဆက်။ကောင်းဗျာတက်ပိုင်းသူ့အပေါ်နေပေါက်ကန်သွားတယ်ကျွန်တော်ကုတ်ပြီးမှတ်တာအဲ့လုံးအေးဆမ်ဒီစစ်စီးပါကျွန်တော်တက်နိုင်တော့နိုင်ပြီးရောက်မှာပါခင်ဗျာတုံးလုံးတက်လိုက်သန်းတုံးတက်သန်းတုံးလုံးတက်တုံးတော့တို့ထက်ပြီကောင်းတယ်အောင်ကြီးဘောကင်းလောက်ကန်တော့ခင်ဗျဟမ်အောင်မလေးတက်ခါလို့ဘောမလေးခွန်ဝင်းတူရယ်ငါမကော်ပြပါရဲ့ခေါဆမ်ဒီရောခင်ဗျကိုအောင်တူဝင်းတုံးတုံးစိတ်ထားခေါဟုတ်တယ်ကိုတုံးတုံးစိတ်ထားမှာကိုကအေးစထိုးရမှာအေးမလားအေးမလားအာတုတ်ကြီးပါဘာလို့တော်တော့ဟာတူတူကြောက်လို့တယ်နော်ကြည့်ရဒိတ်ကြီးကနေရတော့ပါအေးတာလေးဘာလုံးပါလို့ဖိုင်ယာနဲ့လက်ကြီးပါနေရကြီးကိုဘောမအေးဒီဆောင်နေဖြစ်တာကြာဟမ်ကျော်တူကံမြုပ်တယ်လားလေဟုတ်နောက်ရောက်တော့โอ้มาว่าไม่ได้เลยเออไอ้ที่เกี่ยวมาอยู่โหดเลยกูจะเล่นหมองมาละละได้ไม่ดีจ้ะกูเป็นမျိုးตะมีเนี่ยตะบวยช้องท่าอ่ะโหดเลยก็ตะลงแล้วไม้ไล่เลยไอ้ที่สั่นดีกว่าครับဟုတ်တယ်ကိုတင်ကိုလောက်လောက်လိုက်တာဟိုဝေးဟိုဒီကွာအိတ်ဒီရောခင်ဗျမျိုးလေးရှာကွာတုံးလုံးလုံးပေါက်လိုက်ရှုပ်လို့တုံးလုံးပေါက်ရှုပ်လို့တုံးလုံးပေါက်လိုက်ကွာလောလောရှာလေးအေးသားလေးရဲ့ဒီနေ့ဟာဒီမှာရေးချင်းမှရေးစကိုးပြန်မှမှတ်တော့တန်းကွာမျိုးရှာပြီလားလာလာဒီအိုလာမိွားလာမိွားကျဲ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 ကတော်မျိုးလေးပြန်ရှာပေးတာခင်ဗျ90 over 90 over လိုလာလိုလာကောင်းမျိုးလေးတို့လေလေလေတို့တို့ဘာရည်ကိုလာအောင်ချက်မပြအောင်လာလာလာလေ
ကအော်ရေးတော့ကြာဆယ်ချင်းလုံးဒီကြီးတာရမှာလေကိုမအတာရမှာပါခင်ဗျ20 90ပါခင်ဗျဟမ်ဝဲဆုံးလာတာမကွေးက20အဲ့ဒါစကောအောင်ကကျွန်တော်တို့နမတ်တန်တော့ကျွန်တော်အမှတ်ပေါ်ရောက်ပါခင်ဗျအေးဆေးဆောရောက်ပါခင်ဗျ20 90ပါခင်ဗျာတော်ရည်ရဲ့ဗျာကျော်ပြောတဲ့တော်အောင်ကသူ့ပဲသူပြန်မှန်ပြီးပြန်ကြသွားလို့ဗျာဟောပါခင်ဗျ20ရောပါခင်ဗျ哦幹啦幹啦啊我也幹啦嘛我也我沒踢別幹嘛幫到了你加一大堆的你都沒踢啊幹啦踢你不來幹幹差你嘛不要嘛喔打咧老沙打咧我咧老沙地台地台抓你了就說 AC 內嘛ครับ21 20 SV 搞咧啊拜託過呀我把ประถม播了ครับLet it. So, get, get! Get it! Win! Oh, my, come here. John, die. He loan a crow, yim, you can, right? Come here. Hello, you love me. Yambuluka, all right. Genia, go, John, I look at her. Go, Wula, Yula, John, I'm going to go on Yula. John, I'm going to go on Yula. There, again, man, there's a guy on the front of my boy, and I know about you. I'm not yet.老慢过啊，后来你了，姐。十点半，十点半俺们，十点半俺们边。有一桌那龙包了嘞，那龙包都变干了。这里拿了没有？没有，你找那个，没有拿了没？哎，真的嘞，你讲你要不会呢，那不会找的，那地方不会比嘛没没样嘛。有看就转，咚咚咚。ရန်ကန်နဲ့ဘွဲတိုင်းဟုတ်တယ်ပေါ့ဒီရှမ်းခဲ့တယ်တော်ရရပေါ့ရင်ခွန်တားလို့ဟုတ်တယ်ဥကောင်တူဝင်စကိုင်းနဲ့အေးတရားကမကြည့်ရမပြီးဘူးဗျာနောက်ဘွဲတော့ရောသူတို့ကတရာရင်ခွန်တားလို့တယ်အေးဆေးနဲ့လို့ကျွန်တော်ကအေးသေးဆောရအောင်ဆိုပြီးတော့ចောင်းလိုက်ထက်အောင်ကြီးထဲခိုင်းလိုက်တာမအိုးမထင်းနေတော့ဆိုတော့နောက်ဘွဲပြပဲစကိုင်းဟုတ်ကဲ့ပါကိုနိုင်အမတ်ပြပြီးကန်ကောင်းတော့ကျိုးစမ်းရတယ်ပြင်ဟုတ်ကဲ့ကိုသားအောင်final ပဲချော်လာလဲလာကြည့်မလို့အခု final တောက်ရှောင်းနေမှာကို။ဘာမီရှိန်းမထားတဲ့အမျိုးသားအတုရရီလို့ပြောပြောနေ။ဘာရှိန်းနဲ့မြေမထားအမျိုးသားအတုရရီတဲ့လိုက်တန်းမှာ။ရံဘလူးကြောင်းလိုက်ကဟုတ်တယ်။ရံဘလူးကြောင်းလိုက်ပါခင်ဗျာ။မျိုးလေးကောင်းတယ်ဟုတ်တယ်ဗျာဒီဘက်မျိုးလေးပြန်ကယ်တော့။ come back ကင်းကြီးတဲ့ဟုတ်တယ်ဗျာ။တော်တယ်ဗျာ come back လာမယ်။ဒါကြောင့် mobile legend လို့ပြောမှဆိုတော့ epic come back တယ်ဗော။ epic come back တယ်။ဟုတ်ပါလား။တော့တေယူကြီးကခုံတို့တေယူကြီးပါခင်ဗျာ။อีเวกแกมเมอร์เนี่ยเปลี่ยนล่ะบางทีไม่ปล่อยหรอกครับเนาะดิมาป่วยอ่ะเยจี้อยู่ป่ะเนาะป่วยเลยก็ก้าวนี่ลูกမှာကိုရှင်ရဲ့တော့ဟုတ်ပါပါကိုရဲ့ကျေးဇူးပါဗျတလုံးနဲ့နဲ့နိုင်ငံတော်ကြောင်းတော့ဟုတ်တယ်ဗျာတလုံးနဲ့နဲ့နိုင်ငံသားရဲ့ကြောင်းတယ်ဗျာအဲ့ဒီလုံးမှာမဝင်လဲကြောင်းတဲ့ကဒီဘွဲ့ရဲ့တင်ငံဖြစ်သွားပါပြီခင်ဗျာကောင်းတယ်ဗျာအောင်ကြီးတို့ချင်းကိုကန်တော့ဗျာအောင်ကြီးပြန်ပြေးဗျာမညအရေးရှင်အရေးခိုးရပြန်ထားလာခြင်းနဲ့ကြည့်ရတာလောက်ပွားမှာဟုတ်တော့ကိုနော်လေးချစ်စမ်းဝေးကျောင်းရွှေရအောင်ယူပါပါခွန်ရလောက်ဝမ်းပါအာတေကြီးကောင်းနေခင်ဗျာဘောကြီးပြန်ပြီတယ်အောင်ကြီးပြန်ဖြဲနေခင်ဗျာပြန်ဖြဲနေအောင်ကြီးဇတူပါအဖေးနေညီလေးတို့ဟောကပါတော်တင်တက်
ကွဲကမျိုးလေးအတက်ပြင်းနေတယ်ဘလို့ကြီးဩဟုတ်တယ်ဗျမျိုးလေးအတက်ပြင်းနေတယ်ဘလို့မျိုးလေးပြန်ရှာပေးသားလို့ဟဲ့ဟဲ့ဟဲ့ဟမ်လတ်တူပါအောက်ပါခင်ဗျအောင်ကြီးရတဲ့ချင်းလုံးနှလုံးမြင်နေတော့တယ်ညာအရှိမြောက်လို့ဟုတ်တယ်ထုံးလဲချင်းလုံးနှလုံးကကားဒီအပေါ်ကမီးဒီယံအများကြီးထုံးတာဆယ်လုံးတော့မြင်နေတယ်ပြောရမလားသီလပါဟာကျောင်းတက်ရလို့တာကွာကျောင်းတက်ကသူခေါင်းထိပြီးနောက်တုံးခေါင်းတက်ပြီးအ мян ကံလို့လှုပ်ပါမေမျိုးမှာစော်လေးနဲ့ကိုယ်အပေးနေတယ်အာကိုပြိုင်းကိုပြိုင်းဘေးမှာမိမ့်မိုင်ထားပြီးရှောက်မှတ်မနေနဲ့3 1 3 1မှာအော်ကောင်းတယ်အဲ့လိုမျိုးတော့ပြီးတော့ကျောက်ကြောက်စရာကြီးဟာဒီဘက်နိုင်နေတယ်မောင်ရှင်းကိုကောက်ခိုင်းလိုက်တယ်ကြည့်ကျင်လို့တဲ့အာကောင်းပါဗျာဒီဒေဇော်လာသူရောပါခင်ဗျာကုန်းကြီးစကိုင်းအဘဲကလေးရလာကြောက်လားဟုတ်တယ်ပါအမျိုးသမီးတရလည်းဟိုဘက်မှာစီမီမုံနဲ့ချနေပြပြီးရောပါကောင်းပါခင်ဗျာအောင်ကြီးချင်းလုံးချက်ကြီးကိုပေါပန်းနဲ့ကြံတော့ပါခင်ဗျာဒါတော့ဒီပေးထားပါတယ်မင်းတို့လည်းမပြောင်းနေတယ်ငါလည်းမပြောင်းဘူးလေသူလီဖိုးပါအောက်ပါလေအောင်ကြီးအရှင်ပြင်းနေပြီပူရောင်းလာပြီဟုတ်တယ်ဗျတေုတ်ကြီးရဲ့တေုတ်ကြီးရဲ့ဘယ်လိုပြောမှာခုံခုံတဲတာပါလားအရာဘာမှမတော်တော့ပါတယ်ပေါ့နော်ဒါကတော့35ပါသာစီပြီဗျကွာသားမို့တော့ဗျခံရအောင်နေဗျာအောင်ကြီးအောင်ကြီးအောင်ကြီးတလုံးလုံးကံပြီးအလောလောထနေတယ်စက်3ပါဟာဒီပြောက်ပွဲလို့တော့ဘွဲနိုင်တော့မင်းကြီးဟိုဘက်စက်တက်မှာကို့ဘက်ငါမှာအဲ့ဒါကောက်နေကွာအမှန်ပြတ်ကြီးတော့စက်တက်မှာငါမှာဒီကတာရရောင်းနေဟမ်ကျွန်တော်ကတာပြီးမှာအဲလိုဒီဟာပြန်ပြညီရယ်ဟုတ်ကျွန်တော်ဖုန်း line ထည့်နေလို့မပြရတော့ဘူးအိုးကောင်းနေကြတက်ပိုင်ဆိုးအမြန်လက်ခံတော့ခင်ဗျာစစ်ဖို့ပါတပိုင်းတော့တပိုင်းတော့ဝေးချင်းနေစဉ်တိတ်မတေးကြဘူးဗျအေးလောက်ရတယ်ချင်းတော့လောက်လာလောက်ပြဘာသာမိုင်းနေဗဲနေတယ်မယ်ဝေးဒါစီမီတော့စီမီတော့ရောက်နေပြီနော်ကျွန်တော်တို့စီမီမှာရောက်နေပါခင်ဗျာကွာတာပြီးတော့ပါခင်ဗျာ7ဖို့ပါဘောကင်းစင်းတော့ပါခင်ဗျာဟိုက်7မှာတုံးလုံးတန်းတော့တန်းရောက်ပြီခင်ဗျာကျွန်တော်တို့ပမတ်ပါမဘေးပဲနဲ့တုံးလုံးတန်းတော့ကျွန်တော်ပါတယ်ဘာဖြစ်တော့အားပေးနေတာဟုတ်ကောပါရှူရူပါခင်ဗျာဟိုက်7မှာကောင်းတယ်ဗျာဘယ်ညာဘတော့အောင်ကြီးဂျားလက်ပြန်ကန်ပြတော့ခင်ဗျာဖိုက်8ပါ
လေးချက်လေးလေးချက်လေးမဟုတ်ဘူးလားဘုံထီတော့လားဗျာစစ်အိတ်ပါခင်ဗျာစစ်အိတ်ပါဗျာဖေဗရူလာရှိအောင်တိတိနဲ့ဟိုကောကျွန်တော်တို့ချီတိုးထိုးထဲခင်ဗျာကောင်းပါလေတော့ဖေဗလော့အစဉ်ကံပြတော့အောင်ကြီးကောင်းပါခင်ဗျာနိုင်စပါလောက်ကွာတောင်းတော့တောင်းတော့တောင်းရအေးပေါက်ကွာပေါက်ကွာကောင်းလိုက်တာဟာရရရအဲ့လုံးရရလာပါပြီလို့ဒီဘွဲဒုတိယဘွဲနိုင်ပါပြီလို့တော့ကြည့်တယ်မလို့တော့ပါနိုင်ပါပြီတန်းဆက်ပါတန်းဆက်ပါအာမျိုးလေးဘတ်ချင်းကောက်တာချော်ကောက်တယ်ဗျာတူနာကြလာလို့ရှင်းတယ်နဲ့လို့ချော်ပါမျိုးကန့်ကျော်တွောင်းတွဲနောက်သီးထိုးလာပြမဟုတ်ရတွောင်းတွဲလဲသီးထိုးပြတော့တော့အင်တာနက်ရှင်နယ်ဒီကန်းတန်းမှာကောင်းပါလေတပိုင်ဆိုးဒီလုံးနဲ့ပလင်းလင်းမှာပါရတဲ့ကံပြသွားပြအေးတမ်းပါခင်ဗျဒကာထွန်းကိုပြေတော့ကြိုက်သွားတယ်တမပြအရှင်ခင်ပါအေးတမ်းပါအောင်ကြီးကောင်းတယ်ဗျာအောင်ကြီးဘယ်ဘရော့ကန်တော့လာခင်ဗျာအေးလဲဘင်းပါခေါ်ကတော့နှစ်ပွဲပြချောင်းအောင်ပါကြတော့ဝေးပါခင်ဗျာကောင်းပြီဗျဘယ်ကြော်လေးစားပဲတေုတ်ကြီးဘယ်လဲလမ်းထိုးတာလမ်းကောင်းနေမန်းလေးကိုပြင်ညာထပ်ပြပေးပါဟုတ်ကဲ့ပါကိုနိုင်ခဲ့လားတောင်းတော့လားဟမ်တောင်းတော့လားအေးတွဲပါဝေးပါခင်ဗျာမကွေးရကျွန်စားထိုးရတူတော့ဘေးတလုံးဝေးတလုံးထိုးတော့ပါခင်ဗျာဝေးလုံးဝေးတော့ကျွန်တော်ကတာတိအကိုရ11တာတိ11မှာကောင်းနေဗျာတက်ပိုင်ဆိုးလွတ်လွတ်ချွတ်ချွတ်ကြီးကောက်ကန်ရဟဲ့ဟုတ်ကဲ့ပါကိုမမေးရေကျေးဇူးပါဗျကျွန်တော်အခုလိုအားပေးနေရဗျတာတိနိုင်အတွဲရထပ်ပေါက်ပြီခင်ဗျာဒါထပ်ပေါက်ပြီခင်ဗျာညိုလေးစားပဲပုတ်ချင်းဟဲ့လာပါခင်ဗျာလာပါလေပုတ်ချင်းနေရတာတာတိနိုင်လာโดเลยทับปอกพี่ซาเป้ลงเนี่ยกะเลี้ยงนี่ก็ไม่ลงเนี่ยอ๋อเลยดิซาเป้ก็တော့เจอโลป้ายทีพี่แล้วเบลไลน์เนี่ยဝင်တော့แต่ดิพวกก็เลเบราดิเนี่ยแหละพั้นไล่ตานอกซินတော့ว่ะครับเนี่ยไอ้เดี๋ยวเจอสกายเนี่ยอ่ําถ่ายออกไปเนาะตีโหมันก็เป็ดตัวให้ทีนะเว้ยคือนี่นายอ่ะนี่ဟုတ်တယ်ထင်တာပဲတာဒီလည်းပဲတာဒီလည်းပဲနေစစီဖို့ဒီလားစစီဖို့ဒီလားဟမ်ရတော့စစီဖို့ဒီလားဘာလဲသခိုင်းနိုင်တော့မလားနိုင်ရနေလေဟုတ်တယ်ဗျနိုင်တော့မော်ခင်ဗျအမတ်ကပြတ်တက်နေပါလေနိုင်ဖြစ်ပတိပါနိုင်ဖြစ်ပတိပါ
ီဘက်ကကျွန်တော်နောက်တန်းလေးကတော့စားဘက်တွေပိုက်တိုးဝေးထုံးနေတယ်မကွေးဒီကရလူသားလဲသားပါခင်ဗျာနိုင်စစ်ဒီပါဒါဒုတိယပွဲမှာပါဗျာဒီပွဲနိုင်ကျွန်တော်နှစ်ပွဲပြတ်နေနိုင်ပါခင်ဗျာနိုင်စစ်ဒီပါအိုက်တို့ထဲပြီကောင်းနေဗျာဘလောင်းအစင်းပြန်ကန်နေခမနိုင်70ပါဒီမတ်ကနိုင်တာအကြောင်းမရှိတော့ပါခမအဲထဲထားတဲ့မျိုးလေးအောင်ရင်ပြန်ကန်ခမအာအောင်ရင်ပြန်ပါလေလို့အောင်ရင်ပြန်တော့ပါလေလို့ဆမ်ဒီတန်းပါယိုလေးပို့တာခင်ဗျပိုက်မကျော်တဲ့မကွေးမှတ်တက်တော့ပါခင်ဗျစံဒီလေးပဲမှာဘောလုံးပိုက်တိုးရခင်ဗျာမျိုးလေးကျွန်တော်မင်းပြန်တောင်းတွဲပွဲရေပြကိုစမ်းလာချို့ရပါလေစံဒီတွဲပါပေါက်ကွာပေါက်တော့ပါခင်ဗျာအေးဒီတွဲအေးဒီကပြင်းမရှိအကုန်ယူကြပါတဲ့ဆရာကိုခေအားပေးတယ်ဟုတ်ပါကူညွညွကျေးဇူးပါဗျတွေ80ပါဒီမတ်တန်းနိုင်တယ်တော့အကြောင်းမရှိတော့ပါခေါဗဒီပါကောင်းတယ်ဗျာအကြောင်းတိုက်တူထိုးတယ်ဘလော့ကင်ထမ်းပြီးတယ်အောင်ကြီးဒီလေးပဲမှာကလားနေပြီးတော့မှာကလားနေပါကျွန်တော်တို့ဝနာတိတ်ခီကွင်းမှာပါဝနာတိတ်ခီကွင်းစီယုံမှာပါခင်ဗျအေးရောက်ဒီပြီးပြီလားအေးရောက်ဒီကဒီဘောပြန်ဆောင်ပါဗျာတာတီ8ဒီပါတိုင်းပြန်နိုင်လားမသိဘူးကောင်းလို့ဗျာအကြောင်းတိုက်ဖတ်သဘောတကူအသိချာဗျာတာတီးနိုင်ဒီပါပြောတာပဲနှစ်ပွဲပြတ်ပါဟုတ်တယ်ဗျာပထမပွဲတော့ကျွန်တော်ရင်ထဲနဲ့ကြည့်တယ်အာဝေကန်နဲ့လားဝေကန်ကကြားရလဲခင်ဗျာ9040ဟိုဘကသခိုင်းမျိုးသမီးတင်းရတပွဲပြန်နေတော့ပြတုံးပွဲဆင်းပါခင်ဗျာသခိုင်းနဲ့မုံနဲ့တုံးပွဲဆင်းပါခင်ဗျာဟိုဘကမျိုးသမီးတင်းရတော့ဟိုဘကရန်ကုန်နဲ့ရှမ်းနဲ့မျိုးသမီးတင်းရတော့ရန်ကုန်နိုင်တော့ဖိုင်ရောက်တော့ပါပြီ9040ပါခင်ဗျာပေါ့ကွာမိကွာဘလော့ကင်အာဘလော့ကင်တော့လုံးပါလို့အောင်းတော့ไม่ใช่ไม่อ่ะโหกลีดิไปอ่ะโหงาတော့မင်းကလေးတင်းသားမယ်อ่ะနေပါဦး90 50ပါပို့လို့မြောက်ပြတလုံးပေါက်မှရပါဗျာဖားတယ်ဗျာတက်ပိုင်တို့ကောင်းတယ်ခေါ့ဗျာNinety, 60 ပါ ပေါ့ ဟော ပေါ့ပေါ့ ကြာပါလေ ကျောင်းလိုက်ကောင်းပါခင်ဗျ ကိုဘက်ကတေးဟုတ်ကြီး က
ချီဝင်ဖမ်းအောင်တန်းကန်တယ်ဗျ 63-20 game point မှာမန်လေးနဲ့သခိုင်းဘောလုံးပွဲမှာမန်လေးကကွာတာနေပြန်တော့ဗျအားလာမလားဟောပေါ့ပါကြစံဒီစံဒီဒေဘောအားပြတော့ဘာလို့လဲအားမောင်းတိုင်းအောင်ပါလားအေးစံဒီ20ပါစံဒီ20ပါဟဲ့နော်ဟိုတော့လောင်းလာစုံတော့ပါလိုက်လို့လို့မရဘူးလေဂိမ်းပါခင်ဗျာဂိမ်းပါတော့စကိုင်းနဲ့နှစ်ပွဲပြန့်နဲ့ဒီနေ့မင်းရတာဖိုင်နယ်တက်တော့ပါခင်ဗျာ